မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတွေဆရာတို့အချိန်တွေတွေ့နေပြောင်းလဲလာတာအခုဆိုရင်2024ခုနှစ်နိုဝင်ဘာလအတွက်ကိုဆရာဥစွာပထမဟောစတန်းကြီးကိုဟောကြားပေးမှာဖြစ်ပါတယ်ခင်ဗျအဲပုံမှန်ဆိုရင်ဆရာဟောစတန်းကြီးတွေဟောရင်ဘာမှမပြောပြင်မယ်မိတ်ဆွေတို့အတွက်ဒီတစ်ပတ်လာမှာတော့ဆရာဒီဗီဒီယိုလေးကိုအတိုလေးခဏစကားပြောခြင်းပါတယ်ဆရာရေဟောစတန်းကြီးကဘုဒ္ဓအတွက်လဲဆရာဟောစတန်းကြီးကဘာလဲဆိုလို့ရှိရင်ဆရာမိတ်ဆွေတွေအားလုံးတလာတာဟောစတန်းကြီးကိုဆရာဟောပြရတဲ့ရည်ရွယ်ချက်ကတော့ဒီကလာတာအတော်တွင်မှာဆိုမိတ်ဆွေတို့အနေနဲ့ဗီရင်ကြည့်ရတာအခက်အခဲအကြောင်းအရာမျိုးစုံရောက်ဖြစ်စီပါမှုမိတ်ဆွေတို့အိမ်ဆောက်ပနတ်ရိုက်ရေရင်းတူးလို့တဲ့အခါပဲဖြစ်ဖြစ်အိမ်ထောင်ပြုစိတ်ဆက်မင်္ဂလာပြုတဲ့အခါပဲဖြစ်ဖြစ်ဩခရီးတော်ထွက်ခြင်းနဲ့နဂါးကောင်းကဘယ်ရက်လဲ့နေမလဲဆိုတဲ့မိတ်ဆွေမြတ်နော်မိတ်ဆွေတို့ရဲ့လိုရာကိစ္စတွေဟောတလာတာအတော်တွင်မှာငါတော့ဒါလေးကိုစတင်လုပ်တဲ့အခါဒီရာလေးတွေကိုတိထားမှာပဲဒီလုပ်ငန်းလေးလုပ်ရင်ရွှေစည်းနဲ့ပတ်သက်တာတွေဒါမျိုးလေးနဲ့ပတ်သက်လို့ဆရာကတနည်းအားဖြင့်တလားလုံးကိုဖြစ်ပေါ်လာမဲ့အရာတွေကိုဆရာကအကျဉ်းဆရာကပြောပြပေးတာဖြစ်ပါတယ်။ဒါကြောင့်ဆရာမိတ်ဆွေတွေနေနဲ့အားလုံးနဲ့တော့တက်ဆိုင်ပါတယ်။အထူးသဖြင့်လိုအပ်ရင်လိုအပ်တဲ့နေရာအနည်းအနှစ်သာရပြေဝတဲ့တလားတာဩဇလန်အကျဉ်းချုပ်ဆိုတာဆရာပြောရင်းနဲ့ဆရာမိတ်ဆွေတွေဆရာတို့ဆက်တလာပိုင်းနိုဝင်ဘာအတွက်တလားတာဩဇလန်ဆရာတို့စတင်ဟောကြားပေးမှာဖြစ်ပါတယ်ခင်ဗျ။ယေရှုတင်ပါတယ်ဆရာငယ်ပါနမောတတဘဂဝတောအရဟတောဓမ္မံတံဘုဒ္ဓတာတာရဏနှစ်2568ခုနှစ်မြန်မာတပ်ပလက်1386ခုနှစ်တဇောင်မုံလအတွက်ဟောစတံခရစ်နှစ်2024ခုနှစ်နိုဝင်ဘာလ17လပိုင်းတွင်တလတာဟောစတံနှင့်ချောင်းရံဆောင်ရံအတွက်ယေရိယဤလအတွင်မှာ15/17/2024ခုနှစ်တောက်ကြနေဟာဒဇောင်ဘုံလာပြည့်နေ့ဖြစ်ပြီးတော့30/17/2024စနေနေ့ဟာဒဇောင်ဘုံလာပွဲနေ့လည်းဖြစ်ပါတယ်အဲဆရာကကြားဖြတ်ပြောချင်တာဆရာအိမ်မှာဆိုရင်ဆရာတို့ဒဇောင်ဘုံလာပြည့်ဆိုလို့ရှိရင်ဆရာအိမ်မှာစီခင်ပွဲစီဆရာပူဇော်ပွဲတွေရှိပါတယ်ဆရာမိတ်ဆွေတွေနီးတဲ့မိတ်ဆွေများဖိတ်ပြရစေခင်ဗျာရွှေရင်ကျော်ဆရာပူဇော်ပွဲဖြစ်ပါတယ်ခင်ဗျာဆရာဖေရဘယောကအတိုက်ခိုက်ပြီးစစ်တဲ့ဆရာဘုန်း20လောက်ရှိပြီအဲ့တော့ဆရာမိတ်ဆွေတွေအားလုံးကြုံရင်ဘာမှမလိုဘဲနဲ့ဝင်ရောက်ပြီးတော့အားလုံးကိုပေါ့အားလုံးကိုဖိတ်တယ်ဝင်ရောက်ပြီးတော့မိတ်ဆွေတို့အနေနဲ့ဝင်ရောက်အဲသုံးဆောင်ပေးကြပါအောင်လို့ဆရာကပိတ်မှန်တကအပြုရင်းနဲ့ပြန်ပြောပြပါမယ်ဒီ17လပိုင်းတွင်မှာဆိုရင်15/17/2024တောက်ကြနေဟာတဇောင်ဘုံလာပြည့်နေဖြစ်ပါလေခင်ဗျာဒါအပြင်30/17/2024စနေနေ့ဟာတဇောင်ဘုံလာကွယ်နေလည်းဖြစ်ပါလေခင်ဗျာဒီလအတွင်းမှာနဂါးကောင်းအရှိအရတ်တို့လှဲ့ပါတယ်အမီးကအနောက်ရက်ဝမ်းကတောင်ရက်ကြောကမြောက်ရက်တို့အတီးတီးတရှိနေကြပါတယ်အဲမိတ်ဆွေတို့အနေနဲ့နဂါးကောင်းလှဲ့တဲ့အခါမှာနဂါးကောင်းအပြောင်းအရွှေ့နဲ့ပတ်သက်တာမျိုးတွေဟုတ်လားအမီးကိုရှောက်ဝမ်းကိုဖောက်ဆိုတဲ့တလားတာမျိုးတွေမှာမိတ်ဆွေတို့ရဲ့ခရီးသွားလာမှုနဂါးကောင်းဆိုင်ရာလေးတွေမှာတော့ရှေးထုံးလည်းမပဲကောင်းဈေးထုံးလည်းမလွယ်ကောင်းဆိုတဲ့အတိုင်းဒီရက်နဂါးကောင်းအပြောင်းလှဲ့လေးတွေမှာတော့တတိထားပြုမှုစင်ကျင်ပေးဖို့တော့ဆရာကထပ်လောက်မှာကြားလိုက်ပါရစေခင်ဗျာဒီလအတွင်းမှာအဓိကကတော့နဂါးကောင်းမှာအရှိတ်အရက်တို့လှဲပါတယ်ထို့အတူအမီးကအနောက်ရက်ဝမ်းကတောင်ရက်ကြောကမြောက်ရက်တို့အတိအသီးတရှိနေကြပါတယ်ကျမ်းမာရင်းနဲ့ပတ်သက်လာရင်ဒီလအတွင်းမှာအထူးသဖြင့်အသက်ရှူကြတာမျိုးတွေဦးဝမ်းပိုင်းနဲ့ပတ်သက်တဲ့အရာတွေလေထိုးလေအောက်နဲ့ပတ်သက်တာတွေအဖြစ်များရာတက်ပါတယ်အထူးသဖြင့်ရာသီအလေးထအကူပြောင်းကာလတွေကြောင့်ဂယုဆိုင်တင်ပြီးတော့အသက်ကြီးသူတွေအနေနဲ့ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့လေနဲ့ပတ်သက်သောအရာတွေလေဖြက်လေဖြန်းတာမျိုးတွေအဖြစ်များရတတ်တဲ့အတွက်တော့ရာသီအကူပြောင်းကာလမျိုးမှာလေနဲ့ပတ်သက်သောအထူးသဖြင့်ဝါရောနဲ့ပတ်သက်တဲ့အရာလေးတွေအထူးပြုဆိုင်စင်ကျင်တင်သောလဖြစ်ပါလေခင်ဗျာဒီလအတွင်းမှာရွှေစည်းမငြိမ်မသက်ဖြစ်တာမျိုးအတက်အကျများတာမျိုးလေးတွေကြုံရတတ်တယ်ထို့အတူတက်ထုသွင်းထက်ဓာတ်စီဒီဇယ်အိမ်ဆောက်ပစ္စည်းအဆရှိရဲ့လုပ်ငန်းတွေဟာဈေးတက်ခြင်းသို့မဟုတ်ဝယ်လိုအားချပါခြင်းမြင့်တက်ခြင်းမျိုးတွေကြုံရနိုင်ပါလေခင်ဗျရေထွက်ကုန်ပစ္စည်းတွေကုတန်းဆောင်ဝယ်ရေးဆိုင်ရာလုပ်ငန်းတွေအလှကုန်ပစ္စည်းတွေအထည်လုပ်အလိပ်ဆိုင်ရာလုပ်ငန်းတွေဆက်ပစ္စည်းဆိုင်ရာလုပ်ငန်းမော်တော်ယာဉ်နဲ့ပတ်သက်သောအရာမျိုးတွေခရီးသွားဆိုင်ရာလုပ်ငန်းတွေအနည်းငယ်ငြိမ်သက်ပြီးတော့အယောင်ပါခြင်းအားနည်းခြင်းမျိုးအထွန်းကားမှုအားနည်းခြင်းမျိုးကြုံရတတ်ပါလေထို့အတူမိတ်ဆွေတို့အနေနဲ့ဒီအရာလေးတွေကိုလှုပ်ဆောင်မယ်ဆိုရင်တော့အတတ်နိုင်ဆုံးဒီကာလအတော်တွင်မှာတော့နည်းနည်းလေးကံရဲ့အားနည်းမှုသို့မဟုတ်ရင်အဲဟိုစွမ်းရလို့ပေါ့နည်းနည်းလေးအကြံ့အကြာလေးတွေတော့ကြုံရတတ်တာအသေးချာပဲဖြစ်ပါလေခင်ဗျာကိုပိုင်လုပ်ငန်းဆက်တူလုပ်ငန်းစားတောက်ကုန်လုပ်ငန်းတွေစံစီစီစာ
စားတော့ကောင်အစရှိတဲ့လုပ်ငန်းတွေစမ်းစီစေစားစိုက်ပျိုးတင်းငန်းနဲ့ပတ်သက်တဲ့အရာလေးတွေမှာတော့မိတ်ဆွေတို့အနေနဲ့ရှေ့တူဆောင်ရွက်တင့်တော်လာဖြစ်ပြီးတော့အထူးပဲအားသာကောင်းမှုပြီးတော့ဒုတာနိုင်ပါတယ်အနုပညာဆိုင်ရာလုပ်ငန်းတွေဘာသာရေးဆိုင်ရာလုပ်ငန်းများတယ်ဟုတ်လားအများနဲ့ဆက်ဆက်ပြီးတော့ပတ်သက်ပြီးလုပ်ရတဲ့လုပ်ငန်းများအနေနဲ့ဆိုရင်တော့အနေငယ်အခက်အခဲလေးတွေကြုံရတာ
ပြီးတော့ပြည်ရင်ခရီးသွားကိစ္စတွေပြီးပြည်ရင်ခရီးသွားနဲ့ပတ်သက်ရင်ပြည်ညာရေးဆိုင်ရာကိစ္စလေးတွေမှာအာတာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ပြည်ညာရေးနဲ့ပတ်သက်ပြီးတော့နေထိုင်ခွင့်ရှောက်တာတွေပတ်စုပ်ဗီဇာလုပ်ငန်းတွေဟာမိတ်ဆွေတို့အတွက်ပို့ပြီးအာတာကောင်းမှုပြီးတော့ခြေလို့ဆောင်ရွက်လှုပ်ဆောင်ရင်ပုံမအခွင့်လမ်းကောင်းနေရရှိတော့လာဖြစ်ပါတယ်ခင်ဗျာလူငယ်တွေအစီအ
မထင်မှတ်ဖဲအိမ်အောင်ကြတ်တတ်တော်လာဖြစ်တယ်တို့ကြောင့်မိတ်ဆွေများအနေနဲ့ဟိုဆရာမိတ်ဆွေငကိုကဖူးစာမပါသူတွေမိမိချစ်သောမြန်လို့သောသူကိုဖွင့်ပြောတာမျိုးတော့မဟုတ်ခကြီးများများထွက်ပြေးတာမျိုးဟောဟိုစွန့်လာလို့ပေါ့မိမိရှိကိုဖူးစာပတ်ဆိုက်ဆိုင်မများရောက်လာတာမျိုးတွေကြုံကားတတ်တော်တော့မဟုတ်ဘဝအတွက်အနာဂတ်အတွက်ဖူးစာပတ်တွေကိုရှားတွေးတတ်တော်လာဖြစ်ပါတယ်စံရောလက်ရောပူပွဲဝင်လာတတ်သဖြင့်သမီးသားများအနေနဲ့ကတော့အဆိုးမရှိဘူးပေါ့အရှိကြီးမှာတော့ကံကောင်းနေနိုင်တာပေါ့တို့ရတွင်သမီးသားများအနေနဲ့အိမ်တော်ပြုရန်တိုင်ပင်တဲ့အခါမှာတော့ပြဿနာဖြစ်ရတာမျိုးတွေတဦးနဲ့တူတယောက်နဲ့တယောက်မိသားစုကိစ္စလေးတွေမှာအနေငယ်ညှိနှိုင်းရခက်တာမျိုးလေးတွေအဆင်မပြေတာမျိုးလေးတွေတော့ကြုံသွားတတ်ပါတယ်ခမရသို့တော်ဆရာမြှောက်ပေးလိုက်ပါမယ်ဘာဖြစ်ဖြစ်ကိုချစ်လို့ကိုပေါ့ရမှာဆိုတော့ယူသားယူဆရာရှိကိုမင်္ဂလာရက်လာကြွေးလို့ရပါတယ်စားလာနော်အိမ်တော်ပြုဖို့အတွက်မိဆွေများအိမ်တော်ရှင်များဖို့သာသမီကိစ္စများကြောင့်အနေငယ်စိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတတ်ပါတယ်ငွေကြေးဆိုင်ရာကိစ္စများကြောင့်တသမိကိစ္စတွေမှာငွေကြေးဆိုင်ရာကိစ္စလေးတွေအကုန်ကြအများရတာမျိုးလုပ်ငန်းကိစ္စလေးတွေကြောင့်အိမ်ဆောင်ရေးဘက်မှာဟုတ်လားမိမိရဲ့အိမ်ဆောင်ဘက်အပေါ်မှာအနှဲငယ်အနေအီးတာမျိုးမိမိတို့အိမ်ဆောင်ရေးက ETA ဆန်နိုင်တာမျိုးလေးတွေကြုံရတက်ပြီးတဲ့အခါမိတ်ဆွေတို့အဆက်အသွယ်ပြတ်နေသူတွေငကိုကမိတ်ဆွေတို့အဆက်အသွယ်မရသူတွေလုံးဝမျော်လင့်ချက်အားနည်းသူတွေတော့မှဒီလအတွင်းမှာအဆက်အသွယ်ပြန်ရတာမျိုးတည်ငောင်းမျိုးတွေကြားကိုကြားရတတ်ပါတယ်ခင်ဗျာဒီလားအတွင်းမှာအထူးသဖြင့်အမွေကိစ္စတွေအမှုကိစ္စတွေယုံကလနာဆိုင်ရာကိစ္စလေးတွေကိုအထက်နိုင်ဆုံးကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာအားနည်းတယ်လို့ဟိုမိမိအနေနဲ့အထက်နိုင်ဆုံးမဖြစ်တာတော့အကောင်းဆုံးနဲ့မိမိရဲ့ကံကိုထိန်းထားနိုင်ရင်ပုံမတင့်တော်ပါလေခင်ဗျာအကယ်၍မိဆွေတို့အနေနဲ့မဖြစ်မနေကြုံရပြီဆိုရင်တော့ကိုကိုယ်တိုင်ဦးစီးဦးဆောင်တာထက်တဦးတယောက်ကိုစတိဦးဆောင်ခိုင်းတာမျိုးတော့မဟုတ်စတိရောင်းလိုက်တာမျိုးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာဒီလားအတွင်းမှာအဝါရောင်မိုးပြာရောင်ခရမ်းရောင်တွေဟာမိတ်ဆွေတို့အတွက်အကျိုးပေးကံကောင်းစေပါတယ်အကျိုးပေးတဲ့ကဏ္ဍအနေနဲ့ဆိုရင်တော့ခုနှစ်ကဏ္ဍ6ကဏ္ဍ9ကဏ္ဍ3ညာကဏ္ဍတွေဟာမိတ်ဆွေတို့အတွက်ကံကိုအားသာကောင်းမွန်စေပြီးတော့အင်္ဂါတနင်္လာအစရှိတဲ့နေသားတွေအဲ့ဒီရက်တွေမှာအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်ရင်ကံကောင်းခြင်းနဲ့ဟုတ်လားကံတရားရဲ့အထောက်အကူကိုရရှိစေမယ်လားဖြစ်ပါတယ်မိတ်ဆွေတို့ဒီလတာအတော်တွေမှာအဋ္ဌကံပြုလို့သူများအနေနဲ့ကတော့ဘုဒ္ဓဘဂဝါဆိုတော့ပတိကို၁၁ရက်တိတိအဋ္ဌံပြုပါကမိတ်ဆွေတို့ရဲ့လိုရာကိစ္စမှန်မှပြေဝါအောင်မြင်မဲလားဖြစ်ပါတယ်။ဤလအတွင်းမှာအဆောင်ပြုလို့လိုတဲ့မိတ်ဆွေများအနေနဲ့ကတော့အင်္ဂါနေ့မှာဇီးသားနဲ့ဇောကြီးရုပ်ထုပြီးဆောင်ရင်မိတ်ဆွေတို့ရဲ့အလိုပြေဝါအောင်မြင်လို့ကြံနိုင်အောင်ဆောင်နိုင်မြောက်စီမှာအသေးရာပဲဖြစ်ပါလေခမညာ။ဒီလအတွင်းမှာအရေးကြီးတဲ့ကိစ္စရက်တွေကိုပြုလုပ်တဲ့အခါကျရင်ဆရာအင်္ဂလိပ်လိုပဲပြောပါမယ်။နိုဝင်ဘာလ15ရက်29ရက်နေ့ဒီမှာအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်လှုပ်ဆောင်မှာအောင်မြင်ခြင်းတိုးတက်ခြင်းတွေရရှိပါလိမ့်မယ်။နှလွာပေါက်မှာတရွက်သေးဆိုတဲ့ဆရာရဲ့မိတ်ဆွေများအိမ်အောင်ပြုစစ်ဆက်မင်္ဂလာလက်ထပ်ပြုလုပ်လို့တဲ့မိတ်ဆွေများအင်္ဂလိပ်လိုနိုဝင်ဘာလ9ရက်15ရက်16ရက်နေ့ဒီမှာလှုပ်ဆောင်ရင်အားသာကောင်းမွန်ပါတယ်ခင်ဗျာ။အိမ်ဆောက်ပနက်ရက်ရေရင်းတူးလို့တဲ့ဆရာရဲ့မိတ်ဆွေများအနေနဲ့ကတော့ဒီနိုဝင်ဘာလအတွင်းမှာဆိုရင်နိုဝင်ဘာလ9ရက်7ရက်16ရက်နေ့တွေမှာပြုမှုဆောင်ရွက်လှုပ်ဆောင်ရင်ကံရဲ့အားသာခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါယဟန်ခံရှင်ပြုအိမ်တက်မင်္ဂလာပြုလို့လူသူများအနေနဲ့နိုဝင်ဘာ3ရက်15ရက်18ရက်နေ့တွေမှာပြုမှုဆောင်ရွက်ပါခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့အဆက်ဆက်အရာရာကံကောင်းစီပြီးအစဉ်ပြေတိုးတက်အောင်မြင်စေရန်လူရမှုပြုမှုဆောင်ရွက်တိုင်းမှာအဝါရောင်လက်ကင်ဘဝသူမဟုတ်အဝါရောင်လက်ပတ်လေးကိုစောင့်သွားပြီးတော့ပြုမှုဆောင်ရွက်ရင်အောင်မြင်ခြင်းတိုးတက်ခြင်းတွေရရှိစေနိုင်ပါတယ်ခင်ဗျာ